ကချင်ပြည်နယ်ပူတောင်အုံမြို့နယ်လမ်းတောင်အုပ်စုရှိကချင်လူမျိုးတွေစင်တက်လာတဲ့တမိုင်းကျောင်းမှာအရေးပါတဲ့ဒေတာအခေါ်အင်ဒမ်လက်သက်ဒေတာမှာအကြီးစားရွှေတူးဖော်မှုတွေပြုလုပ်ဖို့ပြင်ဆင်နေတဲ့အပေါ်ဒေတာခံတွေကကန့်ကွက်နေကြပါတယ်။ အခုလာမယ့်နိုဝင်ဘာလ30ရက်စတင်ပြီးအဒီနီယာမှာမြေအေက2000ကျော်ကိုလုပ်ငန်းရှင်အယောက်20ကျော်ကအကြီးစားရွှေတူးဖော်ဖို့ပြင်ဆင်နေတဲ့အပေါ်ကန့်ကွက်ရတာဖြစ်တယ်လို့ပြောပါတယ်။အခုရွှေတူးမယ့်နေရာကိုပူတောင်အုံမြို့ကလုံစု၊ကောင်ကထောင်၊လုံရှာရင်၊စွန်ပီရင်၊နောင်ခိုင်၊ဖတ်မ၊လုံကကောင်၊လန်တောင်၊ရဖော်နဲ့ နံပူရန်စတဲ့ကျေးရွာဆေးရွာကလူထုတွေပူပေါင်းပြီးအော်တိုဘားလ15ရင်းနေနဲ့16ရင်းနေမှာစီမံကိန်းရပ်တန့်ပေးဖို့တွားရောက်ကန့်ကွက်ခဲ့ကြတာဖြစ်ပါတယ်။